ယနေ့သာသနာတော်နှစ် 2552 ခုနှစ်လူတော်ဟာခောဇာသက္ကတိ1369ခုနှစ်သရဉ္ဇောတာပြည့်ကျော်6ရက်နေ့ညမန္တလေးတိုင်းအမရပုရမြို့တင်ကြီးရွှေဝါဘိုးတော်တိုက်မိသားစု၏ကထင်အောင်ပွဲဝင်မိခင်ဖခင်များဖြစ်ရကုန်သောဒိုက်ကကြီးဥတောင်းညော့ဒိုက်ကမာကြီးတော်တော်တောင်းတို့ကိုဥထိတ်မှာပန်ဆင်၍သာသမိမြေမြများနဲ့ဓမ္မဆွေမိတ်ဆွေအပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ရင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ခေါ်ကြအပ်သောခေါတကနိကေသာတကပါဠိတော်၌လာရှိသည်မဟာဓမ္မပါဠိဆက်သုလဓမ္မပါဠိဇတ်တော်20ကိုအခြေခံတန်စာစဉ်ဟောကြားအပ်တော်သံမာလာစုံမာလာအမည်ပေးတော်တရားတော်ပရိသတ်ပါတရားလည်းသံမာလာစုံမာလာတဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့မေးကြည့်နိုင်အောင်လို့ဒီတရားလေးနဲ့ဓမ္မဒါနပြုပါမယ်တရားတက်ခွေတွေတော်တော်များများပြန့်နေတော့ကြုံပါလေတရားရှောင်ရတာဒီတရားတော့မထွက်သေးဘူးဟုတ်လားအဲကြောင့်ဒီတရားနဲ့ပဲဓမ္မဒါနပြုပါမယ်အဲကြောင့်တရားတော်ကိုမဟောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုရှင်တော်များဘုရားကိုအာယုံပြုပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်ဦးဇင်းတို့ခါတာပါဠိကိုဖြည့်ဖြည့်ချင်းနဲ့ရုပ်ကပူဇော်ပေးပါမယ်အလုံးသောဓမ္မဆွေတော်မြို့တော်များကလည်းခေတ္တခဏညင်သက်စွာနေထိုင်ပြောဆိုပြီးတော့လက်ဟုတ်လေးတွေချီညတော်လေးတွေချရုပ်ဘက်ပူဇော်နေတဲ့ဗုဒ္ဓရှင်တော်များရဲ့ကုံတော်များကိုအာယုံပြုပြီးတော့ညင်သက်စွာအတူတူပဲပူဇော်ကြရအောင်Inu wa ananam dhobam dhamedam dhammadidhagam Kandidam dhammakadanam idhagam dhanamamaham Idina dhisaoze na dukhi ဤယဝေကောင်းလာပါ
nyanaro abhyene siromu bhavidhado Dhammedao deya yokai thongdhai thayne Yaitai nilu nalu abhangule nigao lamya yinji aung somaro bhavidhado Dhamma deva gao bhuelo chenyeo jubwe wemi Lusen dadai jadai bengaza viniyago Tidana yi idai jwi hobyaro mubitado Dhamma kandana aloso undo ยะมกะตะอังนิตะปะยะเลဖြစ်တော်မူပါ비ထသော Dhanayaka Maghen Shishu Aunantu Yue Nivudamu Bhangaru Pshin Sambhura Munya Thushin Romya Phayago Aham Dhammakata Dhidhanago Vishya Homi Sikai Yue Jansi Ato Paya Daviro Ajanoti Namami Dhammayam Bale Usiga Taraho Shwen Shwen Yubji Layem Si Unya Khane Yue Ajin Jengaro Laya Vadoti Miaswa Paya Idena desao zena ido no dao poto bian yue Homa swabyo soya do banama desa zaga jao Dadao dea chiken siga wen jago no dendro zem dea na brida baundo zi Dukhita andare bhyau bhya siwa dalaya Se sa shwen la vabandata chanda jen si jagondi hondu pshya java si gondati Nidukha sa koi se jen se se jen Kosei Navali Sienjian Swadho Sienjian Abhaundho Male Kienwe Jagondi Hondu Pshijabha Zegondhati Nivayasa Adhanu Vadabhi Baranu Vadabhi Dandabhi Dogadibhi Asa Sigondho Magandha Biyabhaundumale Kimweja Gondi Hondu Pshijyavasi Gondati Nidokasa Manyuma Meidu Shenyue Soye Manau Jangja Bhuswe Gojwe Jendumale Kimweja Gondi Hondu Pshijyavasi Gondati Hondo yakuswa do tisa lakane bulo ato mitada shingwa dojao Achei maja kuzi kunga pshido muna ijava zikondati
ချမ်းသာသလိုထိုင်ပြီးတော့နားလည်ပါလေအရှင်ပြေသလိုသက်သာသလိုပေါ့တော်တော်လေးတော့အိုက်ပုံရတယ်ဟမ်ဒီပေါ်နေနောက်တနေ့ညဒီမှာအဲကွန်းနဲ့လာပါလားပါနေရတယ်လေဟမ်ကျုပ်ပြောတာဆံမာလားဆုံမာလားပြောတာစလာတယ်ကမှားနေဟမ်ပါတရားလဲဆံမာလားဆုံမာလားစကြအောင်ဘုံညာဝဒုက္ခဇနေတိအဘုံညာဒုက္ခဇနေတိတသမပုံညာဝကတပံအပုံညာနာသကတပံပုံညာဝဒုက္ခဇနေတိအပုံညာဒုက္ခဇနေတိတသမပုံညာဝကတပံအပုံညာနာသကတပံဘေကဝေပရိသလေးဝါချက်သာချက်သမိတောဘုံညာဝကုသိုလ်ကောင်းမှုတရားသည်သာလည်းယင်ဒုက္ခချမ်းသာဒုက္ခဆိုတဲ့ချမ်းသာစင်ကိုစနေတီမုတ်ချပိုင်ပိုင်ရစေနိုင်ပါပေ၏အဘုံညာဘာနာတိပါဒစသည်ပြဆေပါသောအကုသိုလ်ဒုစရိုက်တရားဆိုတို့သည်ဒုက္ခဆင်းရဲဒုက္ခကိုဇနေတိကောင်းစွာမသွေဖြစ်စေတတ်ပါပေ၏။တသမာထို့ကြောင့်တုံမေသင်္ချေသာချက်သမိတို့သည်ဘုံညာဝါဒါနသီလဘာဝနာသာသကုသိုလ်ကောင်းမှုတရားများကိုသာလည်းယင်ကာတဗံကာတဗမေဝပြုသင်ပြုတတ်ပါပေ၏။အဘုံညာအဘေဒုက္ခတိရောက်မိအကြောင်းမကောင်းတဲ့အကုသိုလ်ဒုစရိုက်တရားစိုးတွေကိုနာသကတ္တပံဘေသောအခါမှမပြုသင့်မပြုတိုက်ပါပေ။ဤလေသောဘဂဝါဘုံတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဟောစာကရုဏာရှိသောမေတ္တာအဖြင့်မိန်ကြားတော်မူခဲ့ပါပေသတည်းဘုံညာဝဒုက္ခဇနေတိအဘုံညာဒုက္ခဇနေတိပရိသတ်နှစ်ပါးထရှိသလိုအဓိပ္ပာယ်နဲ့နှစ်ချက်ထွက်လာပါတယ်ဟုတ်လားပရိသတ်နံပါတ်၁ပါဠိလေးကိုမြန်မာလိုရှင်းရှင်းလေးပြောကြမယ်ဆိုရင်ခြေသားခြေသမီးတို့တဲ့သင်္ချေသာจิตသမီးတို့လိုခြင်းတောင့်တကြတဲ့ချမ်းသာဒုက္ခဆိုတဲ့အကောင်တရားတွေကိုဘယ်လိုတရားမျိုးကမှမပေးနိုင်ပါဘူးပုံညလို့ခေါ်တဲ့ကောင်းမှုကုသိုလ်ကသာပေးနိုင်ပါတယ်ဒီတော့ပရိသတ်ချမ်းသာဒုက္ခကိုဘယ်တရားကပေးနိုင်လဲကောင်းမှုကုသိုလ်ကချမ်းသာဒုက္ခကိုပေးနိုင်တယ်ဆိုရင်မကောင်းမှုအကုသိုလ်ကဘာကိုပေးမလဲအဘုံညာဒုက္ခဇနေတိသင်တို့ပြုလိုက်တဲ့မကောင်းမှုအကုသိုလ်ကံဆိုအပြစ်ဆိုတွေကသင်တို့ကိုမကောင်းကျိုးတွေကိုပြန်ပြီးတော့ပေးလိုက်မယ်ဆင်းရဲဒုက္ခမျိုးစုံပေးလိုက်မယ်ဟုတ်လားဒီတော့ပြိတ္တအတိပဲရှင်းသွားတာကကုသိုလ်သည်ဘာကိုပေးတယ်ကောင်းကျိုးချမ်းသာကိုပေးတယ်အကုသိုလ်သည်ဘာကိုပေးတယ်လဲမကောင်းကျိုးဆင်းရဲတရားကိုပေးတယ်ဒါဆိုရင်ဟောဒီတရားနာပရိသတ်ထဲမှာရှိနေတဲ့လူတွေကိုချမ်းသာခြင်းသလားဆင်းရဲခြင်းသလားလို့မေးရင်ဘာပြောမလဲဟောချမ်းသာခြင်းလေကောင်းပါတယ်ဒါကတော့ဘုန်းကြီးတွေမေးရောမချမ်းသာခြင်းတဲ့လူပါပါမလားဣန္ဒိယဘုဒ္ဓဆင်းလူသားတရားတို့ချမ်းသာခြင်းသလားဆင်းရဲခြင်းသလားဆိုတဲ့မိကုံးကိုမေးရင်အချိန်မရွေးမေးပါတရင်တို့မေးပါသကောင်ကျော်မေးပါပြိတ္တိုင်ချမ်းသာခြင်းလိုက်တာလို့ဖြေပါလိမ့်မယ်ဟုတ်တယ်မို့လား
ဒါဆိုရင်ချမ်းသာဒုက္ခကိုလူတိုင်းကြိုက်ကြသလိုပါပဲဆင်းရဲခြင်းသလားဆင်းရဲမလားလို့မေးရင်ပြိဿရေးကြိုက်မလားကြိုက်ပါဘူးဆင်းရဲခြင်းနဲ့လူရောပါသလားပါပါဘူးချမ်းသာဒုက္ခကိုရပါစေရပါစေအချင်းချင်းတောင်းဆိုတွေဝေနေပေမဲ့ဆင်းရဲဒုက္ခကိုတော့မရောက်ပါစေနဲ့ကြောက်လာပါလေလို့အချင်းချင်းတောင်းဆိုတွေချွေခဲ့ရတာများလာပါပြီ ဒီတော့ပြိဿချမ်းသာဖို့လဲဆူတောင်းတယ်ချမ်းသာဖို့လဲကြိုးစားတယ်ဆင်းရဲကိုလဲမတွေ့ခြင်းလို့ရှောင်လိုက်ရတာဆုတွေတောင်းလိုက်ရတာတဲ့သို့တော့အတွေ့များနေတာကဘာနဲ့အတွေ့များနေလဲဆင်းရဲပါဘာနဲ့ဆင်းရဲဆင်းရဲနဲ့အော်ဆင်းရဲနဲ့အတွေ့များနေတယ်မသိပါဘူးကျုပ်ကတတိတွေမှတ်လို့ဟုတ်လား ဒါဆိုရင်ပရိသတ်ရင်ဆင်းရဲနဲ့တွေ့တဲ့အခါကျတော့စိတ်ဓာတ်တွေချမ်းသာသလားဆင်းရဲသလားဆင်းရဲပါဘုရားဟောလောကဆင်းရဲမျိုးစုံဝိုင်းအောင်ခံရတဲ့အခါကျတော့ရုပ်တရားတွေလည်းဆင်းရဲလိုက်တာနန္တရားခေါ်တဲ့စိတ်တွေလည်းဆင်းရဲလိုက်တာလူကျင်တာကချမ်းသာတွေ့နေရနေတာကပရိသတ်ရင်နေတိုင်းပါကိုရနေတယ်လေဆင်းရဲပါဘုရားဆင်းရဲတယ်ကိုယ်လည်းဆင်းရဲတယ်စိတ်လည်းဆင်းရဲတယ် ဘာကြောင့်ကိုယ်ဆင်းရဲတာလဲဘာကြောင့်ဆိတ်ဆင်းရဲတာလဲလူကျင်လုံးလို့မွေးထားတာလားလို့မေးရင်ဘယ်နဲ့ပြောမလဲဆင်းရဲကိုမွေးထားတာဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ပါဘူးမလို့ခြင်းမှုမောင်းထုတ်တဲ့အချိန်တိုင်းရောက်လာတာပဲဟုတ်လားဒီတော့ပြိဿအာလုံးဓာတ်တူညီတူဖြည့်တဲ့အဖြစ်သည်ချမ်းသာနဲ့ဆင်းရဲဘာကိုကြိုက်တယ်လဲ ချမ်းသာကိုကြိုက်တယ်ချမ်းသာကိုကြိုက်တဲ့ပုဂ္ဂိုလ်ရဲ့ပရိသတ်ရဲ့ချမ်းသာဒုက္ခကိုဘသူကပေးမှာလဲအဖေလည်းမပေးနိုင်ပါဘူးအမေလည်းမပေးနိုင်ပါဘူးဘုန်းကြီးလည်းမပေးနိုင်ပါဘူးသာသမီလည်းမပေးနိုင်ပါဘူးမိမိရဲ့ချမ်းသာပရိသတ်ရဲ့ဘသူကပေးမှာလဲမိမိကိုယ်တိုင်ပြုတ်လိုက်တဲ့ကောင်းမှုကုသိုလ်ကံတွေကမိမိရဲ့ချမ်းသာကိုဖန်တီးပေးမှာ ဒီတော့ဒီကာတာရဲ့အဓိပ္ပာယ်ကကုသိုလ်ရဲ့စွမ်းအားနဲ့အကုသိုလ်ရဲ့စွမ်းအားဟာထင်းထင်းရှားရှားပြမနေဘူးလားဒီဘဝမှာကိုယ်ဆင်းရဲစိတ်ဆင်းရဲလို့ပြီးတော့ကိုယ်ချမ်းသာစိတ်ချမ်းသာလိုခြင်းနဲ့ဒီဘဝတွေမကျင်တတ်သေးပါဘူးဘဝတန်ត្រာမှာလည်းပဲလူချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာလိုခြင်းနဲ့ဆိုရင်နဲ့အဲ့ဒီချမ်းသာတွေဘယ်သူရှာရမှာလဲ ဘာနဲ့ရှာမလဲ။ဘာနဲ့ရှာမလဲ။ကုသိုလ်နဲ့ရှာမယ်။ဟုတ်လား။ဒီတော့ပြိတ္တရေဆင်းရဲနေတယ်ဆိုပြီးတော့မရှာမဲနေနဲ့ချမ်းသာကတိုးသွားမလားလျော့သွားမလား။အမြဲတမ်းကိုယ်ဆင်းရဲစိတ်ဆင်းရဲတရားတွေကြုံမြင်ကြုံနေကြတော့လည်းပဲဆင်းရဲနေတဲ့ဘဝများစွာကနေပြီးတော့ချမ်းသာတရားတွေရှာနေကြတဲ့ပုဂ္ဂိုလ်တွေမြောင်များစွာရှိကြပါတယ်။ အားကြောင့်ရှာတာလဲဆိုရင်ကိုချမ်းသာဖို့ရန်ကိုယ်တိုင်ရှာရပါတယ်ချမ်းသာဒုက္ခအစစ်ကိုဘယ်သူမှဖန်တီးလို့ပေးမရပါဘူးပေးရပါမလားရနေတယ်လို့ထင်နေတာပဲရှိမယ်တကယ်တမ်းကျတော့ပရိသတ်ရေတကယ်ရတာဟုတ်ရဲ့လားမဟုတ်ဘူးဒါဆိုရင်ချမ်းသာခြင်းနဲ့လူတွေအတွက်ကုသိုလ်ကောင်းမှုတွေကရောမြတ်စွာဘုရားကတန်းစီပြီးတော့မပေးခဲ့ဘူးလား ပြီးခဲ့တယ်ကိုချမ်းသာမယ်စိတ်ချမ်းသာမယ်ဒီဘဝလည်းချမ်းသာမယ်ဘဝတန်ត្រာလည်းချမ်းသာမယ်အေးအဲ့ဒီချမ်းသာတဲ့တင်လို့လူချင်းကြတဲ့ဆိုရင်ငါဘုရားမိန့်တာတဲ့ကုသိုလ်ကောင်းမှုတရားတွေရအောင်ပြုပါဘုရားမိန့်ခဲ့တယ်ဒီတော့ချမ်းသာခြင်းနေတဲ့ကိုဟာချမ်းသာကြောင်းအလုပ်ကိုတကယ်လုပ်နေသလားဆိုတာကိုတော့သုံးသက်ဖို့မလိုအပ်ဘူးလားမချမ်းသာရင်မလားချမ်းသာခြင်းလား ချမ်းသာဒါဆိုရင်ချမ်းသာနေတဲ့ကိုချမ်းသာခြင်းနေတဲ့ကိုတကယ်ချမ်းသာကြောင်းအလုပ်ကိုလုပ်နေသလားဆိုတာမသုံးသက်သင့်ဘူးလားသုံးသက်ပါဘူးပရိသတ်ကိုလည်းချမ်းသာဖို့စိတ်လဲချမ်းသာဖို့ဘာကိုလုပ်မလဲဒီဘဝလဲချမ်းသာဖို့ဘဝတန်ត្រာလဲချမ်းသာဖို့ဘာကိုလုပ်မလဲဖယံမင်းလိုက်တာကုသိုလ်ကိုလုပ်ရမယ်ကုသိုလ်ဆိုတဲ့သဘောကိုကပရိသတ်ရဲ့ ကိုယ်တလာအနဝဇဒုက္ခဝိပါကလက္ခဏာကိုယ်လည်းအပြစ်ကင်းတယ်သူတစ်ပါးလည်းအပြစ်ကင်းတယ်ကို
ကိုယ်လဲချမ်းသာခြင်းအကျိုးရတဲ့သူတစ်ပါးလဲချမ်းသာခြင်းအကျိုးရတဲ့အဲ့ဒါကိုကုသိုလ်လို့ခေါ်မယ်ကုသိုလ်ဆိုကြတဲ့ကုသိုလ်လုံငန်းဟာကာယံကလည်းလုပ်ရင်လည်းကိုယ်တိုင်လည်းအပြစ်ကင်းရမယ်သူတစ်ပါးအတွက်ရောနောက်ဆက်ဖြစ်လို့ရပါမလားကိုကြတော့ပရိသတ်အကောင်းကြီးပြုကိုအတွက်ကြတော့အကောင်းကြီးစုအကောင်းကြီးပြောအကောင်းကြီးကြံပြီးတော့သူတစ်ပါးကြတော့မကောင်းတာကြီးပြု ပြောကြံနေမယ်ဆိုရင်အဲ့ဒါကုသိုလ်ဟုတ်ပါမလားဟုတ်ပါဘူးပါဇက်ကဘလောင်ပဲအမြုပ်တွေထွက်အောင်ငါကုသိုလ်လုပ်နေတယ်လို့ပြောပါစေပရိသတ်အဲ့ဒီလုပ်နေတဲ့လုပ်ငန်းကတကယ်ကုသိုလ်ဖြစ်နိုင်မဖြစ်နိုင်ပြောကုသိုလ်ဆိုတဲ့သဘာဝဓမ္မကိုကပြုလိုက်ပြီးပြောလိုက်ပြီးကြံလိုက်ပြီးဆိုရင်မိမိအပြစ်ကင်းရမယ်ကိုယ်ပံဝန်းကျင်ကိုယ်လူသားအားလုံးလည်းပဲပရိသတ်ရဲ့အပြစ်ကင်းရမယ
ဒီတရားတော့ဖျားသာတော်သံဃာတော်ရှင်မြတ်တွေကိုချမ်းသာစိတ်ချမ်းသာတရားတွေရစီရမယ်အေးကျန်တဲ့လူသားအလုံးနဲ့ပဲမိမိကုသိုလ်ကောင်းမှုကြောင့်ကိုချမ်းသာစိတ်ချမ်းသာရစီရမယ်အဲ့ဒါကုသိုလ်လို့ခေါ်မယ်ဟုတ်တယ်မလားအခုဒီကနေ့ပြည့်တဲ့ဒကာကြီးဦးတောင်ညွန့်တို့ဒကာမကြီးအမေတောင်ကြီးတို့ဘာကုသိုလ်ပြုတာလဲ ဖရာသာတော်သံဃာတော်ရှင်မြတ်တွေကိုကထင်လျာသင်္ကန်းနဲ့ကထင်နူးကိုလှူတယ်အဲ့ဒီကထင်အောင်ပွဲမှာအရင်လေးမျက်နာကကြွလာတယ်ဓမ္မမိတ်ဆွေသူတော်စင်တွေကိုတရားကြီးအမြိုက်စီချမ်းချမ်းသာသာနာကြနိုင်ဖို့ရန်တရားအလှူနဲ့လှူတယ်လှူနေတဲ့အလှူရှင်တွေရောကိုချမ်းသာစိတ်ချမ်းသာမဖြစ်ဘူးလားဖြစ်ပါရဲ့ပရိသတ်ရဲ့ကိုချမ်းသာစိတ်ချမ်းသာအကျိုးရတယ်လို့ ဟောဒီအလူအတွက်ပြိတ္တရေသူတစ်ပါးအတွက်ကိုယ့်အတွက်အပြစ်မကင်းတာတွေပါပါမလားပါပါဘုရားဟောကဲအလူရှင်တွေအပြစ်ကင်းပြီးတော့စိတ်ချမ်းသာကိုချမ်းသာရှိရတယ်လို့ပဲနာကြနေတဲ့တို့တက္ကရာမှာပေါင်းသူတော်ကောင်းတွေကြည်လိုက်တော့ရောအပြစ်တွေကင်းပြီးတော့ကိုချမ်းသာစိတ်ချမ်းသာဖြစ်မနေဘူးလားဖြစ်ပါပါဘုရားကုသိုလ်ရဲ့သဘောဟာအဲ့ဒါပဲဟုတ်လားဒီတော့ပြိတ္တရေ ကိုယ်လဲအပြည့်ကင်းပါစေသူတစ်ပါးအတွက်လဲအပြည့်ကင်းပါစေကိုယ်လဲစိတ်ချမ်းသာပါစေသူတစ်ပါးလဲစိတ်ချမ်းသာပါစေအဲ့ဒီလိုအပြည့်ကင်းပြီးတော့နှစ်ဦးနှစ်ဘက်ကိုချမ်းသာစိတ်ချမ်းသာရှိတဲ့အလုံးမှန်ရင်ကုသိုလ်လို့ခေါ်မယ်ဒီတော့အဲ့ဒီကုသိုလ်တွေကိုရအောင်ယူလိုက်တော့ဘယ်ကိုပို့သွားလဲကုသိုလ်ရဲ့စွမ်းအားက ဒုက္ခချမ်းသာဒုက္ခကိုဇနီတိဖြစ်စေတယ်ဒီဘဝလေးတွင်ချမ်းသာတာလားဆိုရင်ကဲပြိဿချမ်းသာခြင်းနဲ့အခါပိုင်းလိုက်တော့ရောဒီတဘဝတည်းချမ်းသာခြင်းလားဘဝတန်တရာရောချမ်းသာခြင်းလားဘဝတန်တရာဟောတော်တော်ကြိုက်တယ်နော်ဒါဆိုရင်ဘဝတန်တရာမှာဘယ်လောက်အထိချမ်းသာတွေလိုခြင်းလဲဖယ်ချမ်းသာအထိလိုခြင်းလဲဘာလဲဘာလဲ နိဗ္ဗာန်ချမ်းသာ။အော်ကြိုက်လိုက်တာ။ပြောနေတာကနိဗ္ဗာန်ချမ်းသာတဲ့ကြိုက်လိုက်တဲ့ချမ်းသာနိဗ္ဗာန်ကဘယ်နာမှာနေတာတော့။ပြိတ္တရေနိဗ္ဗာန်ချမ်းသာလို့ပြောလိုက်တာနဲ့ဘုရားဘာသာတွေကအလွန်ကောင်းတာပဲဆိုပြီးတော့မကြိုက်ဘူးလား။ဩဃာသာဆိုရင်လည်းပဲနိဗ္ဗာန်မတ်ဖို့ရက်တို့တို့ပန်းတဝင့်တွင်လည်းနိဗ္ဗာန်မတ်ဖို့ရက်တို့တို့ငါပြောသည်တလုံးတောင်းရင်လည်းနိဗ္ဗာန်မတ်
ကဲအတူတူသွားမလားမကြီးနဲ့ကျုပ်ပြောတာကရှမ်းပြည်ကဆိုင်အကြောင်းပြောမလို့ရှမ်းကြီးတယောက်အကြောင်းပြောမလို့ဟုတ်လားဘုန်းကြီးတပါးဟာနိဗ္ဗာန်ဟာအလွန်အေးချမ်းတဲ့အကြောင်းငြိမ်းချမ်းတဲ့အကြောင်းတွေဟောနေတော့ရှမ်းကြီးကမေးတယ်ဘုန်းကြီးပြောတဲ့နိဗ္ဗာန်တော်တော်ကောင်းတာပဲအေးကောင်းတယ်သွားကျင်လိုက်တာအေးသွားရင်မင်းဒါနသီလဘာဝနာကုသိုလ်တွေပြုဖို့မင်းတို့ပြီးတော့မင်းအောင်မယ်အဲ့ဒီနိဗ္ဗာန်မှာဘုန်းကြီးတို့ဗမာတွေရောသွားမှာလားဗမာတွေရောသွားမှာပေါ့ကွာဟာအဲ့ဒါဆိုတပြုတ်မသွားတော့ဘူးလေဟုတ်လားဟုတ်လားခေါင်းလူကြီးတွေဆိုတာကရှမ်းပြည်ရရှမ်းကြီးတွေပြောတာပါဟုတ်လားဒီတော့ပြိဿနိဗ္ဗာန်မကောင်းဘူးလားကောင်းတော့မတောင်းဘူးလားတောင်းတော့ရသလားဟုတ်ပါဘူးဟောဗျာတောင်းလဲတောင်းတယ်ရလဲမရဘူးဆိုခင်ဗျားတို့နိဗ္ဗာန်တောင်းလဲတောင်းတယ်ရလဲမရဘူးဆိုဘာတောင်းတာနဲ့တူနေလဲအခုတောင်းတော့မတောင်းဘူးလားပါတောင်းလဲရသလားမရပါဘူးတောင်းမှလျက်ခဲနဲ့မရရင်အာညောင်းနဲ့တောင်းမနေနဲ့အဲ့ဒါလူအတွေလုံးတဲ့အလုံးဟုတ်လားတောင်းခဲ့တာလဲမြားလာပါပြီမောခဲ့တာလဲမြားခဲ့ပါပြီရှိကလူတွေလဲသေကုန်ကြပါပြီဟုတ်လား
ရှိရတောင်းရင်တောင်းရင်နဲ့ပြိတ္တရေကိုဘိုးတွေဘွားတွေရောသိမသွားဘူးလားအဲ့ဒီနိဗ္ဗာန်ရသလားရပါဘူးအေးခုလည်းတောင်းလို့မယ်ဝါသနာတော်တော်ပါလေနော်ဟုတ်လားတောင်းတဲ့လူကလည်းတောင်းလိုက်တာပြီးတဲ့လူကလည်းငါဟာငါဟာနဲ့ဘယ်တော့မှမပြီးခြင်းမူကြောက်လိုက်တာကဲပြိတ္တရေကျုပ်ကအဲ့ဒါပြောရင်ဘာသွားသတိရလဲဆိုတော့ဟင်းသရမျိုးနဲ့မှဦးစင်းနဲ့ခင်နဲ့ဥတိုက်ဆိုတဲ့တကားကြီးရှိတယ်သူဦးစင်းတော့ဘိုတိုက်ဘိုတိုက်နဲ့ခေါ်တာအဲ့တော့ဘိုတိုက်ကငငယ်လေးတွေကဘလောက်လူလေကြလဲဆိုတာဟုတ်လားဘုန်းကြီးကျောင်းသားအကျင့်ကိုပြောတာပါကျန်တဲ့အကျင့်ကိုပြောဟုတ်လားမောင်နှမ9ယောက်ရှိတယ်သူတို့အမေကမုတ်ဘတ်တုတ်10တုတ်ထုတ်ပြောရော့သားရော့ညညီမလေးနဲ့ညီလေးတွေဝေပေးလိုက်အမေမုတ်ဘတ်တုတ်10တုတ်ညီကမောင်နှမလေးဝေစားကြဆိုတော့မုတ်ဘတ်တုတ်10တုတ်9ယောက်ဝင်တယောက်ဘယ်နှထုတ်ရမလဲဟွန်းပရိသတ်ကြီးတယောက်ဘယ်နှထုတ်ရမလဲနှစ်ထုတ်ဆိုတော့9ယောက်ဆိုတော့10ယောက်အဲကိုတိုက်ဝေတာအဲ့လိုမဟုတ်ဘူးရော့မိပုံတစ်ခုငါတစ်ခုကြောက်အစ်ချစ်တခုငါတခုကြောက်ထုံးပေါင်းတခုငါတခုဟုတ်လားဟောဝေလဲပြီးသွားရောပြိတ္တရေကိုတိုက်ကဘယ်နှခုရသွားလဲဘယ်နှခုရပါ6ခုအမလေးဒါနဲ့မြန်နော်အဟောတယ်ဟုတ်လားဒါနဲ့မြန်သူတို့ကလောက်ကြသေးတယ်တီတောင်တီသွားအောင်မယ်ဟုတ်လားမုတ်ဆယ်ခုဝေတာတော့သူဘလောက်ရပြီကိုဘလောက်ရမှမသိတာမြန်တော်ရန်တောင်းနေကြသေးတယ်ဟုတ်လားအဲ့တော့ကိုတိုက်မုတ်ဝေသလိုပဲပြိတ္တရေတောင်းတဲ့လူတွေကလည်းတောင်းလိုက်တာမပြီးခြင်းတဲ့ပုံကိုယ်တွေကလည်းမပြီးပါဘူးတောင်းနိုင်ကြတဲ့အရာမဟုတ်တာပါလေနိဗ္ဗာန်နိဗ္ဗာန်နော်လုံးဝမပြောင်းတဲ့နိဗ္ဗာန်မိုးချိုးပြရစေတဲ့နိဗ္ဗာန်ဟုတ်လားဟုတ်လားဒီတော့ပရိသတ်ရဲ့နိဗ္ဗာန်ချမ်းသာကိုလိုချင်လွန်းလို့တို့ပရိသတ်မတောင်းဘူးလားတောင်းနေတဲ့နိဗ္ဗာန်ချမ်းသာလိုခြင်းလုံးလို့တောင်းလိုက်တာနေဒီလားဒီနှစ်တည်းလေကြာခဲ့ပါပြီဘယ်နာမှာတော့မှရောက်နေမှမတည်သေးပါဘူးအခုမှနိဗ္ဗာန်ကပြိတ္တရေနိဗ္ဗာန်ကြီးတည်ဆောင်တော့မယ်ရှိသေးတယ်ဟုတ်လားတိုင်တော်မှချက်စားတော့မယ်ဘာမှမဖြစ်သေးဘူးမစားသေးဘူးဟုတ်လားအဲ့ဒါမြန်တော်ရန်တောင်းနေတယ်ဒီတော့နိဗ္ဗာန်ဆိုတာပြိတ္တဆူတောင်းယုံနဲ့ရသလားမရပါဘူးခင်ဗျာသို့တော်တောင်းမနေဘူးလားဒါဆိုရင်တို့ပရိသတ်ကနိဗ္ဗာန်ကိုတော့မပြီးနိုင်ဘူးဟုတ်လားတစ်ဆင့်နေပြီးတော့တို့ပရိသတ်ကိုနိဗ္ဗာန်တဲ့နေနာလေးကိုအရင်ပြီးမယ်တဲ့အဲ့ဒါဆိုရင်ရောယူမလားဟမ်လုံးဝမလျှော်ဘူးရောင်းစေးပဲတပြည့်တော့ကနိဗ္ဗာန်မှာနိဗ္ဗာန်ဟာပြီးရင်ပြီးမပြီးရင်ပြီးတောင်းလာတော့နိဗ္ဗာန်ပဲတောင်းမှာဟုတ်လားမင်းတို့နိဗ္ဗာန်နဲ့မတန်သေးတဲ့အတွက်နိဗ္ဗာန်ကိုအောက်တက်ဆင်းနှိပ်ပြီးတော့တခုလောက်တောင်းကြည့်ပါအောင်လို့မင်းရင်ဘယ်နဲ့ပြောမလဲသေးတဲ့အခုဌာနာကောင်းမှုတွေမပြုဘူးလားနေ့စဉ်နေ့တိုင်းမိမိရဲ့အိမ်မှာဆွမ်းခန်းကြွားနေတဲ့သံဃာတော်အရှင်မြတ်တွေကိုဆွမ်းရင်တက်ခွတ်ဆွမ်းတစွန်းတော့လောင်းဖြစ်တာများပါတယ်သံဃာဆေဝါဆိုရင်ဆေခွန်လောင်းမယ်ဆွမ်းဆေစွန်းလောင်းမယ်မလောင်းဘူးလားဝါဒနာပါတဲ့အခါကျတော့အတန်းအစီကြီးတွေကြွလာရင်ဆွမ်းလောင်းရတာတွေအာမရတော့ဘူးတရားလုံးလဲကတ်မယ်ရည်လဲကတ်မယ်အဲ့ဒီတော့နိဗ္ဗာန်နဲ့နီးသလားကဲပရိသတ်ရေဌာနာကောင်းမှုတွေပြူတိုင်းပြူတိုင်းရောဒုပရိသတ်ကဘာဆုတောင်းလဲဩနိဗ္ဗာန်ဆုတောင်းတယ်ဒါဆိုရင်တပည့်တော်တို့ကဌာနာကောင်းမှုလေးနဲ့မရောက်ရဲနိုင်လို့အမြဲတမ်းစောင့်တည်ကျင့်သုံးနေတဲ့၅ပါးသီလကိုလည်းမကျိုးပတ်အောင်စောင့်တည်ပါတယ်ဥပုသ်တရင်လာပြေလာခွေဒီမှာလေတပည့်တော်တို့ကဥပုသ်သီလကိုစောင့်တည်ပါれ။ဒါကြောင့်တပည့်တော်တို့သီလကောင်းမှုနဲ့ပြည့်စုံပါれ။အဲ့ဒီသီလကုသိုလ်ဖြူစင်တော့ရောဘာကိုတောင်းမြန်သလဲ။ရသလား။သူ့မတ်တတ်နဲ့သူသူ့ level နဲ့သူရှိပြီးသားပဲ။ပြိဋ္ဌာန်ရေဒါနာကောင်းမှုဖြူစင်ပါစေပြည့်စုံပါစေသီလကောင်းမှုစင်ကြဲပါစေတန်ရှင်းပါစေ။ခြေသားခြေသမီးတို့အဲ့ဒီဌာနနဲ့သီလာတာဖြူစင်ဖြောင်းမတ်တန်ရှင်းနေကြမယ်ဆိုရင်မင်းတို့ရဲ့အဲ့ဒီဌာနကောင်းကျိုးနဲ့သီလကောင်းကျိုးသည်လူချမ်းသာပြန်ရနိုင်တယ်၊နတ်ချမ်းသာပြန်ရနိုင်တယ်။ပြိဿရေချမ်းသာဘယ်နှမျိုးရနိုင်လူချမ်းသာရပြီးတော့လူဘဝလည်းပြန်ရောက်လာနိုင်တယ်တဲ့။နတ်ချမ်းသာခံစားပြီးတော့နတ်ဘုံနတ်နန်းတွေလည်းစံမြန်းရနိုင်တယ်တဲ့။ဘာကပြီးတာလဲ။ဘာကုသိုလ်ကပြီးတာလဲဒါနနဲ့သီလပြီးတော့ဒါနလေးသီလလေးနှစ်ခုလေးကိုပဲအကျိုးမှန်တဲ့ကြိုးစားပြီးတော့ဒါလေးနဲ့ပဲရောင်ရဲနေပြီးတော့တောင်းနေတာကနိဗ္ဗာန်ဆိုရင်ပရိသတ်ရေအလုံးနဲ့တောင်းတာနဲ့ကတန်ရဲ့လားတောင်းနေတာကနိဗ္ဗာန်ပြုတ်နေတာကဒါနနဲ့သီလ
ီနှစ်ခုရဲ့နဲ့ပဲမနဲ့နဲ့ညာညာနဲ့မနဲ့ခြားခြားလည်နေတယ်။တောင်းကလေးကထိုက်ထိုက်တန်တန်မတောင်းမတော့ရပါမလား။တောင်းတာကနိဗ္ဗာန်ဆိုရင်လှုပ်တဲ့အလုတ်ကပရိသတ်ကြီးဒါနသီလလောက်နဲ့နိဗ္ဗာန်ရပါမလားကဲဒါနသီလလောက်နဲ့နိဗ္ဗာန်မရဘူးဆိုရင်ပရိသတ်ကြီးဒါနသီလကအလကားတော့ဖြစ်သွားသလားဖြစ်ပါဘူးဗျာဘယ်ကိုရလဲလူဘဝကိုပြန်ရလာနိုင်တယ်နတ်ချမ်းသာဘဝကိုပြန်ရလာနိုင်တယ်ဒါဆိုရင်ပရိသတ်ကြီးလူဘဝရလာမယ်ဆိုရင်တော့ဒုပရိသတ်ကကျေနပ်မလားလုံးဝမကြည်နဲ့ဘူးဟုတ်လားဒီလောင်လေးနဲ့လုံးဝမလုံးနဲ့လာမပြောနဲ့ဟုတ်လားခင်ဗျပြောခဲ့ပုံများပြီဟုတ်လားမန္တကူသာရှင်းရင်ပြောထည့်လိုက်ပါဟုတ်လားပြီးတော့ဒါနနဲ့သီလနဲ့ပြုရင်အဲ့ဒီဒါနသီလဟာဘယ်ဘဲရောက်မလဲခင်ဗျားတို့တောင်းတဲ့နိဗ္ဗာန်ရောက်သလားမရောက်ပါဘူးဘသူဟောခဲ့တာလဲမရောက်ပါဘူးဒီမလီဘုရားကအစိုးကြီးနှစ်ပေါင်း2500လဲကနီးဒီပေးပြီးသားမင်းတို့လိုရင်လည်းနိဗ္ဗာန်ကြီးကိုတကယ်ရောက်ခြင်းနဲ့ဆိုရင်မင်းတို့တောင်းနေတာကဒါနသီလလေးပြုပြီးတော့ပဲတောင်းနေတာမရနိုင်သေးဘူးတဲ့မင်းတို့တောင်းဆိုတာနဲ့မင်းတို့လိုချင်တာမတန်သေးဘူးတဲ့ကဲပရိသတ်ကြီးအဲ့ဒါလောက်တောင်းရင်ဘယ်လောက်ရမလဲအဲ့ဒါလောက်ပဲရမှာပဲဟုတ်လားတော်ပြီလေဒီလောက်ပဲရမှာပဲဒီတက်လိုချင်ရင်လိုလို့မယ်များများတောင်းဖို့ဟုတ်လားဘာဖြစ်လို့လဲဒါနသီလကိုကြည်အောင်တောင်းထမ်းဆောင်လိုက်ရင်လူချမ်းသာနတ်ချမ်းသာရမယ်ဟောဒါဆိုရင်တပည့်တော်တို့ကလူချမ်းသာနတ်ချမ်းသာလောက်နေတော့မရောက်ရနိုင်ဘူးဖေဟာနောက်တကလူဘဝများပြန်ရောက်လာမယ်ဆိုရင်ပရိသတ်ကြီးလျှက်စစ်မိတွေထိန်ထိန်ဝင်ပြီးတော့ကတ္တရာလအကောင်းစားကြီးတွေနဲ့ဖြစ်နေမယ်ဆိုရင်မလာခြင်းဘူးလားလာခြင်းလဲအခုရောမကောင်းလို့လားဒီလောက်တိုးတက်ပြည့်စုံနေတဲ့နိုင်ငံတော်ကြီးခင်ဗျားတို့လက်ကမန္တလေးမြို့ကဟာမန္တလေးမရောက်တာကြာပြီတော့မြို့အဝင်လမ်းကြီးကဘလောက်ကြက်သေးရှိမလဲဆိုပြီးတော့မှိန်လာတဲ့မျက်လုံးဖွင့်ကြည့်တော့ဒိုင်းဆိုပြိဿရေကြောက်ခဲနဲ့ထုတော်မလားဟာအမြို့ဝင်တဲ့တဲ့ကြမှာကျုပ်ကစဉ်းစားပါတယ်ဩတိုးတက်ပါတယ်လို့ဒါမြေသားမကြသေးလို့မခင်းသေးတာနေမှာလို့ဟုတ်လားဒီလိုပဲအကောင်းဘက်ကပဲကြောက်ရွှေ့တယ်ဟုတ်လားမြေသားမသေးသေးလို့မခင်းသေးတာနေမှာလို့မန္လေးမြို့ဝင်ကြက်တည်းရှိလိုက်တာကားအောင်တစ်ခါတည်းပြိဝင်ကဘာတည်းမောင်းသွားလာအောင်မရဟုတ်လားအဲ့တော့အဲ့ဒါကြီးများတနေ့နေ့တစ်ချိန်ချင်းခါတည်းကတ်တရားလိုင်းကြီး2000လောက်အထူးကြီးခင်းထားတာမမြင်ရင်ဘူးလားမြင်ရင်နိဗ္ဗာန်မသွားနဲ့ဟုတ်လားဒါနသီလများများပြုတ်ပြီးတော့လူဘဝများပြန်ရောက်လာရင်နောက်တစ်ခေါက်ဆိုရင်တော့တွေ့ခြင်းတွေ့မယ်အဲ့ဒါမှမတွေ့တော့ဘူးဆိုရင်တော့ပြိဿရေမစင်စားနေတော့မြန်မြန်လစ်တော့ဟုတ်လားပြီးတော့ဒါနနဲ့သီလသည်ဘယ်ချမ်းသာပဲပေးမလဲလူချမ်းသာနဲ့ချမ်းသာပဲပေးမယ်နောက်တစ်ဆင့်မြင့်ကြည့်ဒါဆိုရင်တပည့်တော်တို့ကဒါနလေးနဲ့ရောင်ရဲနေတာမဟုတ်ပါဘူးသီလလေးနဲ့ရောင်ရဲနေတာမဟုတ်ပါဘူးရှင်တော်မြတ်ဗျာရဲ့ခုံတော်လေးကိုပုံတော်ပေါ်မှန်းပြီးတော့သမထဘာဝနာလေးကိုတပြောင်းပြောင်းတပြင်းပြင်းနဲ့ပရိသေးစိတ်ပြီးတော့ပွားများနေပါတယ်တပည့်တော်တို့အဲ့ဒီလိုလုံရင်ရောအချင်းနည်းဖြစ်ပါသလားဖခင်။ကဲတချို့ကဒါနသီလလောက်နဲ့ရောင်ရဲသလား။ဂုဏ်တော်တစ်ထောင်တို့ဂုဏ်တော်တစ်သောင်းတို့မစိတ်ဘူးလား။သံဘုတ်ဒီအခေါင်တစ်ထောင်တို့မစိတ်ဘူးလား။ကဲစိတ်တယ်။အဲ့ဒီသံဘုတ်ဒီဂုဏ်တော်တွေကိုစူးစူးဆူဆိုက်ပွားပြီးတော့ဇံနေများရသွားရင်ပရိသတ်ရေဇံရအောင်ပွားရင်ဟောသူ့ရဲ့မတ်သက်ကရှိပြီသား။ဟောဒီဘဝမှာသမထဘာဝနာကိုဆန်ချမ်းသာရအောင်ကြင်ကြံလိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သေသွားရင်လူပြေမလာနဲ့လက်မခံဘူးတဲ့။နတ်ပြေကလည်းမမျောတော့ဘူး။ဘသူကမျောမလဲဆိုရင်မြမာကြီးတွေကမျောနေမှာ။လူဘဝမှာဈာန်သမာဓိရအောင်သမထဘာဝနာပွားလိုက်တဲ့ပုဂ္ဂိုလ်ကြတော့ဘယ်ချမ်းသာရမလဲ။မြမာချမ်းသာ။မြမာချမ်းသာဆိုရင်ပြိဿယမြမာပြည်မှာမိပြတ်ပါမလား။ဟာမဆိုးဘူးပရိသတ်ကြီးအဲ့တခုတည်းနဲ့အခြေအနေကောင်းတယ်ဟဟ ला ပြီးတော့မြန်မာချမ်းသာကိုရဖို့ဆိုရင်ပရိသတ်ကြီးဌာနသီလာလေးနဲ့တောင်းလို့ရပါမလားမရပါဘူးဗျာဘာကိုလုပ်ရမလဲသမထဘာဝနာခင်ဗျားတို့မပွားဘူးလားမပွားဘူးဂုဏ်တော်တထောင်စိတ်တဲ့လူလက်ညှိုးထောင်မစိတ်ဘူးလားသံဃာတွေတထောင်မန္တလေးမြို့မှာတော့မသိဘူးရန်ကုန်မှာတော့ជីကိုကြီးတော့ဟုတ်လားဟာတနေတဲ့တမန်တန်တဲ့ជីကိုကြီးကိုအပြိုင်သွားဟောဟုန်းတဲ့ကာမောဆင်းလိုက်ကြတက်လိုက်ကြဖြောင်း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 ဟာကျုပ်ကဒီလိုလေးဂုံတော်တထောင်ပွားတာငါဖြစ်ရင်လို့ဂုံတော်တထောင်မပြောနဲ့ဂုံတော်တရားမနေပွားနေရတယ်ဒါတော့တော်လိုက်တာပေါ့ဟုတ်လားအဲ့တော့
ကုန်းတော်တထောင်ထဲမှာပြိဿကအရဟံဂုံတော်လေးမှထားပါအရဟံဂုံတော်တထောင်ပြည့်အောင်ဓမ္မကြီးတို့တရားကြီးတို့မပွားဘူးလားပွားဘူးပါလေကျုပ်ကတော့စဉ်းစားတယ်အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားဟောအတိတ်ပဲလေးနဲ့အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားတလုံးချချောက်အရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားတလုံးချချောက်အဲ့ဒါကြီးတဏီကုံသာပွားရင်တော့စာလေးကြည့်ရမှာမဟုတ်ဧည့်သည်နဲ့စကားပြောနိုင်မှာအဲ့တော့စ
သူကခဏခဏပြောတယ်တပည့်တော်ကဘုန်းတော်တထောင်မိုးလင်းဆိုပြီးနေပြီကိုတော်တပည့်တော်ချာကြက်ချာဟုတ်လားခိုင်ဘယ်မှာစိတ်နေတပည့်တော်ရှူတကုံဘုရားနောင်တော်ကြီးဘုရားရဲ့ရင်မြန်ပေါ်မှာစိတ်တာကျုပ်လာကြည်ညိုအောင်မယ်ဗျာဆိုသွားတာဟာပရိသတ်ရင်အထက်ကလည်းအညိုးအောက်ကလည်းအညိုးခေါင်းပေါင်းကလည်းအညိုးဟုတ်လားအညိုးလေးရေဝတ်ပြီးတော့ရှေ့မှာပရိကလည်းအကြီးကျုပ်ကသူ့မန်းမသိဘူးသူရှိရဲဆိုလို့လိုက်ရှာနေတာပရိသတ်သူအတန်ပေးတာနဲ့ဒီတာဖြောင်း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 လေးချလာဟာတဆက်ကောင်လေးလုံးတော့ဖြောင်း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 ဘာသာမာလေးလို့ကျင်ဟာပရိသတ်တရားရှိလုံးပရိအကြီးကိုတဖြောင်းဖြောင်းလေးချလာကျုပ်စိတ်ထဲမှာစက်တက်နဲ့ဆွဲတာမှတ်လို့ဟုတ်လားဟာဒီပုံလေးပြစ်တာပဲလားဟာနောက်တော့မှဩပရိသိမ့်နေတာသူ့ဂုံတော်တထောင်ပွားတာအဲ့ဒီတော့မှသဘောပေါက်ဩဒါမျိုးကတော့ဂုံတော်တထောင်ရတာမို့လို့ပရိသတ်တဖြောင်းဖြောင်းနဲ့ပွားနေပါတော့အရဟံအရာကဲပွားနေကဲဂုဏတော်တထောင်ဟာပြိဿကြီးတဏှာကြီးတဲ့နဲ့မရနိုင်ဘူးလားဩအဲ့အရာတဖြောင်းဖြောင်းနဲ့ပွားနေတော့ပြိဿကြီးအရာဂုဏတော်ကနှလုံးသားထဲမှာရှင်းမှမလားအရာကိလေသာကင်းတော်မူသောမြတ်စွာဘုရားအရာလူနဲ့မြမသတ္တဝါတို့ရဲ့အလှူတော်အတဏ္ဍာပူဇော်ကိုခံတော်မူတိုက်ပါသောမြတ်စွာဘုရားအရဟံစိတ်ခွင့်ရ၌သောမှလည်းမကောင်းမှုအကုသို့အမှုကိုပြုတော်မမူသောမြတ်စွာဘုရားဒီအတိတ်ပဲလေးတပတ်ချင်းပွားမယ်ဆိုရင်ပြိတ္တပွားရတာရောစိတ်တွေမကြည်နိုင်ဘူးလားကြည်နိုင်ပါဘူးတမာတိတွေမရနိုင်ဘူးလားအခုသူတဖြောင်းဆွဲနေတာကြီးကတမာတိရပါမလားမရပါဘူးဩကျုပ်ကကြည်ပြီးတော့ပြီးနေပြီးတော့အမလေးဗျာခမရဂုံတော်တထောင်ရစကျုပ်ကအတုခုံးမလို့လားကျုပ်ကခမရလို့တနဲ့မဆွဲတတ်ဘူးဗျာလို့ဟုတ်လားတဖြောင်းနဲ့ခြာနေတာပြိတ္တအဲ့တော့အဲ့ဒီလိုမျိုးတမထဘာဝနာကြတော့တမထဘာဝနာဖြစ်ပါမလားဖြစ်ပါဘူး။ဘာဘာဝနာဖြစ်မလဲ။မြန်ပြီးတဲ့ဘာဝနာဟုတ်လား။အေးပေါ့ तू ကဂုံတော်တထောင်ပြောမှာပေါ့ဒါမြန်ပြီးရတော့အရင်အတွက်ကိုအာယုံပြုတ်နေတာလားအရင်ချင်းကိုအာယုံပြုတ်နေတာလား။အဲ့ဒါဦးဇင်းပြောတယ်ဒကာကြီးတို့အဲ့ဒါမျိုးကတော့ကျုပ်ကမကြဘူး။ဩကိုတော်ဒီတထောင်တော့မနဲ့ဆော်ထည့်နေရတာကိုတော်ကိုတော်ပြောသလိုအရဟံကိလေသာကင်းတော်မူသောမြတ်စွာဘုရားဘယ်လိုလုပ်တထောင်ပြည့်မလဲကိုတော်တဲ့တထောင်ပြည့်ဖို့အဓိကပဲတဲ့ကဲပရိသတ်တထောင်ပြည့်ဖို့အဓိကဆိုတဲ့ကတမထဘာဝနာကတမာတိရပါမလားမရပါဘူးတထောင်မဲ့ရမှာတမာတိကတော့မရဟုတ်လားအဲ့တော့ဦးဇင်းကပြောလိုက်တယ်ဒကာကြီးရဲ့လို့အဲ့ဒါဆိုအနောက်ပင်မမခန့်တဲ့ဒီတဲ့တတ်တာတဲ့နီးနဲ့ဒီတဲ့မြန်မြန်ရတဲ့နီးကြုတ်ပေးမယ်ဟာခုနလှုပ်ဆမ်းမအောင်ဟာခုနကဖိုးတော်ကြီးတရားလို့ပရိသတ်တဲ့နီးကြုတ်ပေးမယ်လို့ဖိုးတော်ကြီးကပရိသတ်နေရအနေစာဒုက္ခအနတ္တတလုံး၆ဟာလားအနေစာဒုက္ခအနတ္တတလုံး၆ဟာလားအဲ့တော့တခါတည်းတစ်လုံးချင်းအနေစာဒုက္ခအနတ္တသုံးလုံးမှာတစ်လုံးချင်းညာတော့ဘုဒ္ဓတော်စဉ်းစားတယ်တခါလာလဲဒါဆိုနှစ်ခါလဲမထူပါဘူးအနေစာဒုက္ခအနတ္တကြောင့်ညာလဲကြောင်၎င်းလဲဆွဲချလိုက်တာကဲပရိသတ်ကြီးပိုးမမြန်ဘူးလားဟင်မောလဲမမောဘူးချွေးလဲမမြန်ဘူးပရိသတ်ကြီးဟုတ်လားတဖြောင်းဖြောင်းလဲပြည့်စုံဘူး၎င်းချနေပရိသတ်ဟုတ်လားတခွန်းနဲ့ပြီးတော့ဟောမားမတခါလဲအရဟံသုံးလုံးလို့ဒီမှာ၎င်းဆွဲချနေကဲနီးလို့ရင်ယူသွားကြပေါ့ဟုတ်လားအဲ့တော့ဘုရားရှင်တမထဘာဝနာကိုဇန်သမာဓိတည်အောင်ပွားရင်တော့ဘယ်လိုရမလဲအချင်းကြီးဖြစ်သလားဒါဆိုရင်ဒါနသီလကောင်းမှုပြုလိုက်တဲ့အခါကျတော့လူချမ်းသာနဲ့နတ်ချမ်းသာမတောင်းမဲနဲ့ရမယ်တမာဓိတည်အောင်တမထဘာဝနာပွားလိုက်တဲ့အခါဆန်ချမ်းသာရလာတော့ဗြဟ္မာချမ်းသာရလိမ့်မယ်နိဗ္ဗာန်ပါပြီလားတောင်းတာကဘာဒါဆိုရင်နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းကြတော့ဟောဒီယုတ်တရားနန္တရားရဲ့အပေါ်မှာမမြဲတဲ့သဘောညံတဲ့တွေ့အောင်ဆင်းရဲတဲ့သဘောကိုညံနေမှရှင်းအောင်ငါမပိုင်မှုဆိုတာကိုထင်ထင်ရှားရှားနဲ့ကွင်းကွင်းကွက်ကွက်တည်သွားအောင်နဲ့ဝိပဿနာဘာဝနာတရားနဲ့ရှုမှတ်ပွားများရမယ်ဝိပဿနာဘာဝနာပွားများလိုက်လို့ပါရမီကလည်းကောင်းမယ်မိမိရဲ့ကျိုးစားအားထုတ်မှုကလည်းလမ်းမှန်ကမ်းမှန်ဖြစ်မယ်ဆိုရင်ဝိပဿနာဉာဏ်နေလည်းရလိမ့်မယ်မဉ္ဉံဖွဉ္ဉံလည်းရောက်နိုင်တယ်ဒီတော့မဉ္ဉံဖွဉ္ဉံရောက်သွားပြီဆိုတဲ့ကဘယ်လမ်းကြောင်းပေါ်ရောက်သွားပြီလဲ
Nibbana nanyamo. Manya bunya yanao barami maside adwajao. Wibadana nyan libe yabade paya lo pyoyene amangevane. Wibadana nyan yaroyo achini pshitala. Wibadana nyan na deke dui ao juzalayen. Breda abe liwa yaoba omana. Miyaudo hu. Dido do breda pyoje naga. Lujen naga ro chandago lurain lujene. Lujen ne chanda ga le amien zong si de neban chanda go lujen ne. Dodo, lo ni de aloga, go aloga, taita o malobu zoin, down ni de chanda ga yabamala. Yabu, dajao. Alona dodagana ma maudra gauni. Bonya wa doga zane di tenu bula de dana di la bawana gomu gudoriga. Mimi Bulane Gudo Gomu ye swa adai Luchandale Yanine Na Chandale Yanine Vyama Chandale Yanine Nipan Chandale Yanine Chanda Yabi Sugrega Bredai Apogu Tatwarala Aku Sendwarala Abo Dale Zagago Asung Asane Bioro Babiomale Aku Sendwaro As we dobe daga samala somala below a tea samale Jade Jamie, don't want to show. Diane Dabalai, don't want to show. Neva tea, Santa Bojoza Nida, Longo Gomare, Dadu Kovare, Breda Ego Gogo, don't the light bar of Asani Daga, Neva Yaubina, Bena Yaunile. Neva Zora, Joduga, Madame Nebabu, Yamashanga, Shimuroji, Maniari, a chain, Mikong, Yikong, Kakong, Lin, and Nia, Omezwe, Madajin, the Boo. Hello, Breda, Nebangu, Tabu, a tea, Ayo, Gutare, Soyeno, Taiso, Kudo Sora, Sibama, Abosan, Dati, Kudo Sora. Sibama Abosandati Kudu Sura Silove Breda Kudu Habane Dune Breda Mi Oi Dalone Ma Toba Sidi Abiete Chone Mietego Dwabido Miojiva Ye Oi Miomala Bomala Ye Oi Miomadaula Peti Miodamale Ho, ye champion at Yomadavula. You will tell like Daga Breda, Bari, tell like Dale. Toba de Si Uri, tell like De Hori, ye only at the Bawaga, ye chaye, muted the Voshi Vime, the Pimim, Mugare, Urema Badware, Sigado, Abomu Piambido, Dadala, Omani Nidala. See yet the Boha Breda, a Boma Nidala, Oma Nidala. May you see the Bona would yet don't even. Hala, Edo Breda, see ya Bema Nile. Yerema te, a dubia nette, Yerema ten, or see Bema Yaulade. A Bobe Yaulade, Eddie Ubama Lubede. Alo Dodara Mabaduraoni Yadare Kanaguiga Mi Ojine Duare Breda Kanagui Bane Dule Mi Ozora Achendaye Maguebula Mi Uwegu Tine Bogo Badala Oh Mabau Hola Tazo Judo Kamado Kanaguia Bane Dule Ni oi a china in quea the lobe, holy cana yine a china not this home piacia oma. Damu majida, me owe over the madamu shizi, madiza ya the lobawe, palauche the lada medium yidip shija vazi, na a me, na a fi, na a po, na a poazo bido. So allow you go, say to bido, a moma dentadala. Demale. The Loma Daga, the Jamadu, hey, look by walking on Chong Jama, hey, hola, Jamasu, Chong Jama, Yamiambo, Breda, me Uzra, Shemadaula. Asado Adamli, the video media, the video machine, Majita Poo, the video of the media, the video name, Nida, Mabiola, the daughter of Nidina. Hey, Breda, go, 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 Timajula.
တကယ်ရတာကမြေအိုးကြီးကိုရတာပါအဲ့ဒီမြေအိုးကြီးကိုနှခမ်းကြီးလေးဆိုးလိုက်တော့ပြိတ္တရေမြေအိုးနှခမ်းကိုဆိုးတာလားကိုနှခမ်းကိုဆိုးတာလားမလီဒီမြေအိုးလှဖို့မပြင်ရဘူးလားနှခမ်းကြီးဆိုးရပြန်နဲ့မိကတ်တွေတင်ရပြန်နဲ့တရခါတွေလင်းရပြန်နဲ့ခေါင်းတွေဖိရပြန်နဲ့ကိုရီးယားမင်းသမီးလေးလိုဖားဖားရရလေးလဲလိုရပြန်နဲ့မလို့ရဘူးလားအဲ့တော့မြေအိုးကိုအလှပြင်နေတာလားခန္ဓာကိုယ်ကိုအလှပြင်နေတာလားမြေအိုးလာပြင်းနေတာဟုတ်လားကိုကိုကိုတော့သိတယ်နော်ဟုတ်လားအဲ့မြေအိုးတနေ့ဘယ်နှကြိမ်ပြင်းလဲမနမိုးလေးဈေးသွားတော့မယ်ဆိုရင်မှန်ကြည့်ရတာကခုနှစ်ခါဈေးမှာအမြောက်ကောင်းတဲ့လူကအမရေလာပါအမကိုမျောနေတာအမကြည့်နေစိတ်ကိုချမ်းသာသွားတာပဲဆိုရင်ဟိုကောင်မတကယ်ပြောရတာမသိဘူးဆိုအင်းရောက်တော့မှန်ပြန်ကြည့်ရမြန်မြန်ဟုတ်လားဟုတ်တယ်မလားအဲ့တော့ညီအိုးကိုတန်ရင်တန်ရင်လေဟာဘဝင်နေကြနေလိုက်တာဒီနေ့မှန်ခုနှစ်ခါတော့မကြည့်ဘူးလားကြည့်ပါနဲ့တို့ပရိသတ်ပဲအဲ့ဒီညီအိုးကြီးတတာမဟုတ်ပါဘူးဒီကိုတော်လည်းပဲဒီညီအိုးလေးကိုတရတာပါပဲဟုတ်လားတော်တော်များများဟာဘုံဘုံဝါလာပြီကြည့်လို့မကောင်းတော့ဘူးဆိုတော့ပင်လှမလားဆိုပြီးအမေရိကန်နဲ့သွားဝိတ်နေချထည့်လိုက်တာအကြလွန်ပြီးတော့ဘုံဘုံပင်လိုက်တာဟာဒုက္ခပဲဟုတ်လားလာမလားလို့တလိုက်တာပိန်လိုက်တာဆိုဘာပြန်ပြောမှမသိဘူးဟုတ်လားအဲ့ကျတော့အရှက်ကြီးဝိတ်ချထားတာဟုတ်လားဟမ်အဲ့တော့မင်းတိုင်းညီအိုးကိုအလှဲ့ကြပြင်မနေဘူးလားပြင်နေတာနဲ့အချိန်မကုန်နဲ့ဟုတ်လားဟောဒီညီအိုးကြီးကတနေ့နေ့တစ်ချိန်ချင်းမှာကွင်းပြီးတော့ပြက်စီးသွားအောင်မှာဟောဒီညီအိုးကြီးရတဲ့အချိန်မှာပြိတ္တိုင်းထောဘတ်စီဦးလေးနဲ့တူတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဆိုတဲ့အစီအရေးကိုများများထည့်ထားစမ်းပါအေးအဲ့ဒီမိမိစုလိုက်တဲ့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုအစီအရေးကတော့ညီအိုးကြီးနဲ့တူတဲ့ခန္ဓာကိုယ်ကြီးသိဆုံးသွားတဲ့အခါမှာပြိတ္တိုက်အပေါ်ကိုဆန်တက်သွားမလားအောက်ကိုစုံသွားမလားဒီတော့ညီအိုးကြီးရထားလို့အထင်သေးပါမလားထင်သေးလို့ရပါမလားဒီမြေအိုးထဲမှာထောပတ်တွေစီဝူးတွေသာထည့်ထားစမ်းမှာဒီမြေအိုးမြုပ်ချင်တဲ့အချိန်မြုပ်ထောပတ်စီဝူးဆိုတာဘယ်မှာရောက်လာမလဲအပေါ်ပြန်တက်လာမယ်ဟုတ်လားလူဘဝလူခန္ဓာတန်ဖို့မရှိဘူးလို့ထင်မင်းထင်ညာတော်လဲတန်ဖို့ရှိတဲ့ကာယကံဝစီကံမနောကံအကောင်းနေတဲ့ဌာနသီလဘာဝနာကုသိုလ်အစီရင်စုလိုက်စမ်းမှာမိမိသေဆုံးလို့သွားတဲ့အချိန်အဲ့ဒီကုသိုလ်တွေကပဲမိမိကိုအပေါ်ကိုဆန်တက်စီမာဒီတော့ဒုပ္ပဒေသကဆမ္မာလားစုံမာလားဆမ္မာပါဗျာဒါဆိုရင်ဟောဒီပရိသတ်ကဆမ္မာဆိုရင်တချို့တချို့ပုဂ္ဂိုလ်တွေကဆန်နေသလားစုံနေသလားစုံပါဗျာဘသူတွေတုံးဟမ်ဟိုလွင်မိုးကြောင်ကြလို့ခုလွတ်လွတ်ပါလားဒီလွတ်လွတ်ပါလားဒါလည်းမလွတ်တဲ့ဘူးဟုတ်လားကိုယ်လည်းပဲခုလိုပြောပါလားဒီလိုပြောပါလားကျုပ်လည်းမပြောရင်ဘူးဟုတ်လားဟမ်အဲ့တော့ပြိတ္တရေအပေါ်ဆန်တက်ခြင်းလေဆိုရင်အပေါ်ဆန်တဲ့အလုပ်ကိုမလုပ်ဖဲနဲ့ရပါမလားမရပါဘူးပြောနေတာကတော့ဗုဒ္ဓဘာသာခံယူနေတာကဗုဒ္ဓဘာသာဥရိပဏကအချင်းချင်းချပင်ချာညာတော်လည်းပဲပြိတ္တရေအဲ့ဒီရုပ်အလောင်းကြီးကြီးသိသွားရင်အဲ့ဒီဇာတိယုတ်ကြီးကပေါ်လာလိမ့်မယ်ဟေကောင်မင်းအပူတွေလုံးမနေနဲ့မင်းတို့ထားငါတိကျနာနာနာလိုက်ခဲလိုက်ခဲဘယ်သူကခေါ်သွားမလဲဟမ်ခင်ဗျားတို့ပြောတာနော်ကျုံမပြောဘူးဟုတ်လားဟုတ်လားဒီတော့ပြိတ္တိုင်အပေါ်ဆန်တက်မယ်ဆိုတော့စိတ်ဓာတ်ရှိရင်အပေါ်ဆန်တဲ့အလုပ်ကိုမလုပ်ဖဲနဲ့ရပါမလားပါဇက်ကပြောနေုံနဲ့လည်းမပြီးပါဘူးစိတ်ထဲကတောင်းနေုံနဲ့လည်းမပြီးပါဘူးကိုယ့်ရဲ့ကာယကံအကောင်းနေဝစီကံအကောင်းနေမနောကံအကောင်းနေနဲ့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်အစီရင်များများကြီးဟောဒီမြေအိုးနဲ့တူတဲ့ခန္ဓာကြီးထဲမှာထင်ထားမယ်ဆိုရင်ခန္ဓာကြီးတနည်းသေးဆုံးသွားရင်အဲ့ဒီကုသိုလ်တွေကပဲလူချမ်းသာနတ်ချမ်းသာရအောင်ကြိုးစားတော့လူချမ်းသာနတ်ချမ်းသာပို့လိမ့်မယ်မြမချမ်းသာရအောင်ကြိုးစားတော့မြမချမ်းသာပို့လိမ့်မယ်နိဗ္ဗာန်အထိရည်မှန်းကြိုးစားလိုက်တော့နိဗ္ဗာန်အထိပို့လိမ့်မယ်စွမ်းအားနဲ့အကျိုးဆိုတာပြိတ္တိုင်အလကားရရတာဗုဒ္ဓဘာသာဖြစ်တိုင်းငရဲကလွတ်ပါမလားဗုဒ္ဓဘာသာဖြစ်တိုင်းနိဗ္ဗာန်ရောက်ပါမလားသူ့အလုံးနဲ့သူ့တန်ဖိုးစွမ်းအားနဲ့စွမ်းအားရဲ့အကျိုးဆိုတာရှိပြီးသားပဲဟုတ်လားအေးဒါဆိုရင်ဒုပရိသတ်ကနိဗ္ဗာန်အထိအာယုံပြုထားတယ်ဆိုရင်နိဗ္ဗာန်ရောက်ကြောင်းကတော့လုပ်ဖို့လိုရမယ်
ဒီတော့ပြိဿာပြောကျင်တာကကုသိုလ်ရဲ့စွမ်းအားသည်အပေါ်ကိုဆန္ဒလားအောက်ကိုဆုံးသလားဒါဆိုရင်ကုသိုလ်ရဲ့စွာကအပေါ်ကိုဆန်းနေဆိုရင်အကုသိုလ်ကိုနည်းနည်းလေးအာယုံပြုကြည့်ပါအကုသလသာဝဇဒုက္ခဝိပါကလက္ခဏာအကုသိုလ်ဆိုတာပြုလိုက်တဲ့ကိုယ်လည်းပဲအပြစ်မကင်းပါဘူးအပြုခံရတဲ့တခြားတခြားပုဂ္ဂိုလ်တွေလည်းပဲအပြစ်မကင်းကြပါဘူးကိုယ်လည်းအပြစ်မကင်းသူတစ်ပါးလည်းအပြစ်မကင်းအကျိုးကိုကြည့်လိုက်ပြန်တော့ကိုယ်လည်းပဲကိုဆင်းရဲစိတ်ဆင်းရဲခံစားရတယ်သူတစ်ပါးလည်းပဲကိုဆင်းရဲစိတ်ဆင်းရဲခံစားရတယ်ကဲကိုလည်းအပြစ်မကင်းသူတစ်ပါးလည်းအပြစ်မကင်းကိုလည်းဆင်းရဲသူတစ်ပါးလည်းဆင်းရဲတဲ့အလုပ်သည်ဘာအလုပ်လဲအကုသိုလ်အလုပ်ဒုပရိသတ်ကောင်းသလားကောင်းပါဗျာမကောင်းပေမဲ့လွတ်သလားဘာတွေများများလုပ်လဲလိန်နိုင်စွမ်းသာရှိတဲ့ပုဂ္ဂိုလ်တွေကများများကြီးလိန်ကြတယ်။တောက်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေကများများကြီးတောက်ကြတယ်။တတ်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေကခဏခဏတတ်ကြတယ်။ပြိတ္တရင်ကိုရှိနေတဲ့အစွမ်းလေးများတစ်ခုရတာရင်ကျွတ်တို့မြန်မာလူမျိုးကဥအောင်မဆော်ဘူးလား။အလိန်ဝါဒနာပါတော့လိန်တယ်။အသက်ဝါဒနာပါတော့တောက်တယ်။အခိုးဝါဒနာပါတော့အခိုးတယ်။အေးပြိတ္တရင်အသက်ဝါဒနာပါတဲ့ပုဂ္ဂိုလ်ကတတ်ရမှလုပ်ငန်းကိုလုပ်တတ်တာ။ကဲပြိတ္တရေနွားသက်ဝတ်သက်ပြီးတော့စီးပွားရှာနေတဲ့ပုံကိုယ်ရောမရှိဘူးလားရှိပါရဲ့ဗျာကဲတတ်တာအကုသိုလ်ပဲဆိုတာမသိဘူးလားရှိပါရဲ့ဗျာတိတိကြီးနဲ့ဆွမ်းမနေဘူးလားဆွမ်းပါရဲ့အဲ့ဒါဘာကြောင့်လဲတတ်တဲ့လုပ်ငန်းကိုမှငါဒါပဲလုပ်တတ်တာဆိုတဲ့အုံနောက်ကြီးကရှိနေတော့ထိကနေဆိုရင်တတ်ဖို့ပဲနွားလာလာလေးတွေ့ရင်လည်းတတ်ဖို့ပဲခွေးလာလာတွေ့ရင်လည်းအဲဝါသနာပါရပါရပဲဟုတ်လားတတဝါဒနာပါတော့တတ်တယ်ခိုးတာဝါဒနာပါတော့ခိုးတယ်လိန်နာဝါဒနာပါတော့လိန်တယ်တောက်တာဝါဒနာပါတော့တောက်တယ်အေးကာမေတုမေသာသနာပြောရင်တော့ကြားမကောင်းပါဘူးဒီတော့အကုသိုလ်ကိုအပြစ်မကင်းဘူးဆိုတာလဲသိတယ်ဆင်းရဲရမယ်ဆိုတာလဲသိတယ်လွန်လဲလွန်ကျူးနေတယ်ဆိုကြဲကပြိဿယအဲ့ဒီပုဂ္ဂိုလ်အပေါ်ဆံမလားအောက်ဆုံးမလားအောက်ဆုံးပါဘူးဘယ်အောက်ကိုဆုံးမလဲပြိတ္တိလိုက်ဆိုမဲအာကုသို့ဟာအာကုသောကြောက်ပမာကြောက်ပမာအောက်ကိုမြုပ်သွားသည်အာကုသို့ဟာအာကုသောကြောက်ပမာကြောက်ပမာအောက်မှမြုပ်သွားသည်အာကုသို့ဘယ်မှာမြုပ်တယ်လဲအာကုသို့ဒီတော့အာကုသို့လို့ပြောလိုက်အများကြီးရှာနေလို့ရှိရင်ပြိတ္တိတရားကတညာလုံးဟောကုန်မှာမဟုတ်ဘူးဒီတော့ဒုစရိုက်တရားဘယ်နှပါးရှိလဲဟာတော့ဒါဟာလားဒုစရိုက်7ပါးကိုပြိဿယေသင်္ချာလေး3မျိုးလောက်ခွဲကြည့်ပါယုံပြိဿခွဲမယ်နံပါတ်1ပါဒုစရိုက်လဲကာယဒုစရိုက်ဘယ်နှပါးလဲဝစီဒုစရိုက်4ပါမနောဒုစရိုက်3ပါပေါင်းလိုက်တော့ကဲဒုစရိုက်မကောင်းတဲ့ဒုစရိုက်တွေတိတ်လောက်တာပဲမပြောဘူးလားပြောပါဘူး။ဘာဖြစ်လို့ဒုစရိုက်လို့ခေါ်တာလဲ။ရေရေပြောပါဘာမှမဖြစ်ဘူးမမှားဘူးပြိဿရေရေပြောဘာဖြစ်လို့ဒုစရိုက်ခေါ်တာလဲ။ဒုမကောင်းသောစရိတအကျင့်ဇရာအဲ့ဒါကိုမှပါဠိကနဲ့မြန်မာပြန်လိုက်တော့ဒုစရိုက်မကောင်းတဲ့အကျင့်ဇရာလို့ဒီလိုပြောတာဟုတ်လားဘာနာတိပါဒသူအသက်တန်နေတယ်အဋ္ဌိနာဒနာသူဥစ္စာခုနေတယ်ကာမေသူမိတ်ဇာဇာရသူအိယာပြင်းမာနေတယ်ဆိုရင်ဘာနာတိပါဒအဋ္ဌိနာဒနာကာမေသူမိတ်ဇာဇာရအဲ့ဒီကာယကံနဲ့လွန်ကျူးတဲ့ဒုစရိုက်၃မျိုးကိုလွန်ကျူးပြီဆိုရင်ပြိတ္တိကောင်းတဲ့အကျင့်လားမကောင်းတဲ့အကျင့်လားပြီးတော့မကောင်းတဲ့အကျင့်ကိုပြိတ္တိမကောင်းဘူးဆိုတာတော့မသိဘူးလားဘာနာတိပါဒသောသောကတော့ငါတရိษံကိုတတ်တာကိုပြောလိုက်တယ်ဒုတိယလူအချင်းချင်းကိုပြိဿယတတ်နေတာမရှိဘူးလားရှိပါဘူးလူတတ်မှုတွေလွန်ကျူးလို့ပြစ်မှုဇာဆောင်တွေမှာခဏခဏဖတ်နေရတယ်ကဲပြိဿယလူတယောက်ကိုလူတယောက်ကတတ်လိုက်ပြီဆိုရင်တတ်တဲ့ပုဂ္ဂိုလ်ကလည်းပဲတတ်တာတတ်လိုက်ရတယ်ဘာသာတရားရဲ့အဆုံးအမကြီးသိနေတာဆိုရင်ပြိဿယတိတိကြီးနဲ့မထင်နိုင်ရဘူးလားငါတော့တတ်လိုက်မိပြီငါတော့တက်လိုက်မိပြီ
ပရိသတ်ကြီးသူ့ယင်ထဲမှာအပြစ်ကင်းရလားတန်လိုက်တဲ့ပုဂ္ဂိုလ်ကလည်းအပြစ်မကင်းသလိုအသက်ခံရတဲ့မိသားစုတွေကြီးလိုက်ပြန်တော့မျက်ရည်နဲ့မျက်ခွန်းအောင်မလေးတို့သားလေးမတရားလေးခြင်းတို့သမီးလေးမတရားလေးခြင်းနဲ့အသက်ခံရပြီဆိုရင်ရောပရိသတ်ကြီးအသက်ခံရတဲ့ပုဂ္ဂိုလ်တွေမှာအပြစ်ကင်းရလားနှစ်ဖက်လုံးကြည့်လိုက်ဆင်းရဲသလားချမ်းသာသလားဆင်းရဲတယ်ဟုတ်လားလူသားတယောက်ကိုပြိတ္တရင်တက်တာမပြောနဲ့အင်္ဂါလေးတစ်ခုလက်သန်းကလက်စစ်လေးတစ်စစ်ပြက်သွားအောင်လွန်ကျူးမိလိုက်ပြီဆိုရင်တော့မှဝမ်းနေစရာမကောင်းဘူးလားမိမိကြတော့ကြောက်လိုက်တာသူတစ်ပါးကြတော့လွယ်လွယ်လေးနဲ့တတ်မယ်ဆိုရင်ပြိတ္တရင်အဲ့ဒီပုဂ္ဂိုလ်အထက်ကိုဆံမလားအောက်ကိုဆုံးမလားဒါပဲလေပါဏာတိပါဏအမှုမှာအဲ့ဒီသတ္တဝါလေးတွေတရိစ္ဆာန်လေးတွေကနေလူသားတယောက်အထိပြောလူသားတယောက်အထိပြောရကနေပြိဿယဘသူအထိသွားပြောလိုက်မလဲဆိုရင်ဒီဝဒပြိဿယမြတ်စွာဘုရားကိုအသေးသက်ဖို့မကြံဘူးလားကြံပါဘူးဗျာဘယ်နေရာမှာကြံလဲဟောကိုရောမသိလို့ကိုရောစီလာတယ်မမင်းနဲ့မြ мян ဟောဟုတ်လားအဲ့လိုပဲမပြောချင်ဘူးလားဒီဝဒမြတ်စွာဘုရားကိုတည်ချောင်းမကြံဘူးလားပင်နေရာမှာကြံတာလေရှင်တော်မြတ်ဘုရားကရာဇကျိုးခိစကုတ်တောင်ချောင်းကနေတန်ဃာတွေတန်းစီပြီးတော့ဆွမ်းငံကြွဆင်းလာတဲ့အချိန်အကျန်သမားဒေဝတတ်ကလည်းဒီမှာကြောင်မောင်းနဲ့ဆင်းလာတာကဲလာလေးရောခေါရမပြေပြေတော့ဆိုကြောင်မောင်းပြစ်လိုက်တာမလေးသားကြီးဟိုကရှင်တော်မြတ်ဘုရားကတကောတော်အနန္တရှိတယ်တကောတော်အနန္တရှိတာတော့မှရှင်တော်မြတ်ဘုရားဘာဖြစ်သွားလဲခြေမမှာကြောက်တုံးနဲ့ထိမိလို့သွေးစိမ့်တည်သွားတယ်ဟုတ်လားတကယ်အကုသိုလ်ကိုဒီဝရက်မသိဘူးလားမသိပါဘူးဟာသူလည်းပဲဘုရားသာသနာမှာအစကကောင်းကောင်းမွန်မွန်ဝင်လာတာပဲသူရောပရိသတ်ရေဘုရားသားတော့ဗုဒ္ဓဘာသာအစစ်မဟုတ်ဘူးလားမဟုတ်ပါဘူးဗုဒ္ဓဘာသာအစစ်ဆိုတော့ပရိသတ်ရေမလွတ်ဘူးလို့ထင်ရပေမဲ့ तू လိုချင်တာကဒီဘုရားမရှိမှဒီဘုရားနေရငါရမှာဟုတ်တယ်မလားကြောက်စရာကောင်းတယ်နော်အကုသိုလ်တိတိနဲ့ညွှန်ကြတာဟောဒီဂေါရမမြတ်စွာဘုရားမရှိရင်ဂေါရမနေရာမှာငါရမှာငါသာရရင်ငါမျိုးတွေအကုန်လုံးကိုငါကယာဓုတွေခံလိုက်မှာအဲ့တော့လက်ရရန်လက်ဝဲရန်တွေပြောတာပါအကုန်လုံးဂရုံတုံသင်္ကပ္ပလားမင်းကလက်ရရန်မင်းကလက်ဝဲရန်အာမင်းကဣတရက်ယူအကုန်လုံးပြီးမှာပေါ့အကြံစိုးနဲ့ပြိတ္တရင်လောဘတွေပွန်လာတဲ့အခါကျတော့ရှင်တော်မြတ်ဘုရားကိုတော့မှဒေဝရက်မတက်ဘူးလားမတက်ပါဘူးသို့တော်သေးသလားသီလကုန်သမာဓိကုန်ပညာကုန်တကောကုန်အနန္တရှင်မရတဲ့အတွက်ကြောင့်ရှင်တော်မြတ်ဘုရားပရိသတ်မသိပင်မသိညာတော့လည်းပဲခြေမတော့သွေးစင်းတည်သွားတယ်ဟုတ်တယ်မို့လားအဲ့ဒါပဲပရိသတ်ဒီဝဒအဲ့ဒီလောက်တောင်းကြံခဲ့တယ်လို့ဒီဝဒနဲ့ပေါင်းလိုက်တဲ့ကောင်ဘယ်သူလဲအစတသက်ဘယ်သူသားလဲဗိမိတာရာယဝတလားမာယကလားဥက္ကဋ္ဌလားအဲ့ဒီအဆင့်လေးကိုမပြောနဲ့ပြိတ္တရှင်ဘယင်ဟုတ်တယ်မလားအဖေးရှင်ဘယင်ရဲ့သားအဇာတသက်အချင်းတန်းပြီးဆိုရင်အင်းရှင်မင်းသားတော့မဖြစ်နိုင်ဘူးလားအဲ့ဒီတက်တဆင့်မြင်လာလို့အဖေးအချင်းတန်းလို့သေသွားရင်သူပါရတူးရမလားဘယင်ရတူးရမယ်ပြိတ္တရဘယင်ရတူးရမှာကိုမအောင်နိုင်ဘူးပြိတ္တရကြောက်စရာမကောင်းဘူးလားဟာမအောင်နိုင်ဘူးမေတ္တာရောအနန္တကရုဏာရောအနန္တရှင်တော်မြတ်ဘုရားနဲ့သတိထင်ရှားဆုံးခွင့်ရတာတောင်မှဘယ်လိုမှတိုင်းလာမရတဲ့အဖေအရင်သောတာပန်ဗိမိတာရမင်းကြီးကိုဘသူတက်လိုက်တာလဲဟောဘာကိုလိုချင်လို့တက်တာလဲရှင်မယင်ဖြစ်ချင်လို့ဟုတ်လားဒါကြောင့်ဒီတော့ပရိသတ်ပြောလိုတာကအာကုသို့အမှုဟာတိတိကြီးနဲ့လွန်ကျူးနေတာရောမဖြစ်ဘူးလားလွန်ကျူးနေတာပဲသိတယ်အဇာတသည်လည်းသိပါれဒေဝတလည်းသိပါれသိပင်သိညာသောလည်းပဲပရိသတ်ယမိမိလာရာဓုတွေလိုခြင်းနဲ့မိမိအာနာလိုခြင်းနဲ့အခါကြတော့ရှင်မယဖြစ်ခြင်းနဲ့အဇာတသက်ကလည်းအဖေမမတ်သည့်တတိရင်လွတ်ပြီးတော့တတ်သွားတတ်ပါれဖျားဖြစ်ခြင်းနဲ့ဒေဝတကလည်းပဲဖျားဖြစ်ခြင်းလုံးလို့ကျင့်ဖို့အတွက်သူမစင်စားဘူးဟုတ်လားဟဲ့ကျင့်တာလည်းမကျင့်တာလည်းလာမပြောနဲ့တတ်တာလည်းမတတ်တာလည်းလာမပြောနဲ့သဗ္ဗညုတဉာဏ်ရှိတာလည်းမရှိတာလည်းလာမပြောနဲ့ငါဖျားဖြစ်ခြင်းတာပဲသိတယ်ဒီဟာငါဖျားဒီလောက်ကငါလုံးဟုတ်လားအဲ့တော့လိုချင်လာတဲ့အခါကျတော့မပြတ်မအပ်တဲ့အကုသိုလ်တွေမပြတ်မဘူးလားအခုဘယ်ရောက်နေကြလဲဘယ်မှာဩဝီစီမှာမှန်ပါတယ်အဇာတတလည်းအဝီစီမှာပါဒီဝတ္တကြီးရောဘယ်မှာလဲ
အဝီစီမှာပါဟုတ်လားပြီးတော့အဇာတတ္တို့ဒေဝတ္တတို့ကိုအဝီစီကိုဘယ်သူကပို့တာလဲဘယ်သူကပို့တာလဲဘယ်သူကပို့တာလဲဟောဗျာပြန်ဆိုမရသေးဘူးအကုသိုလ်ဟာအကုသိုလ်ဟာကြောက်ပမာကြောက်ပမာအောက်မှာမြုပ်သွားသည်ပရိသေဟောဒီခန္ဓာကိုယ်ကြီးကဘာနဲ့တူဟောဒီမြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးထဲမှာကြောက်ခဲနဲ့တူတဲ့အကုသိုလ်ကာယကံဝစီကံမနောကံနေစုပြီးတော့အကုသိုလ်အကုန်လုံးပြုတ်လိုက်ဆမ်းမှာအကုသိုလ်ကြောက်ခဲနေထည့်ပြီးတော့ရေထဲကိုချလိုက်ဆမ်းမှာရေအိုးကြီးမြုပ်မလားပေါ်မလားရေအိုးကြီးမြုပ်သွားတော့ကြောက်ခဲကောင်စောစောစီလိုပြန်ပေါ်လာသေးလားပေရောက်သွားတယ်အချိန်တန်ကြောက်ခဲကမြေအိုးကိုထိုးပေါက်ပြီးတော့ဟိုးရေအောက်ထဲကမြေရဲကိုသူကအရင်ဝင်အောင်မှဒီတော့အကုသိုလ်ဟာကြောက်လို့ပဲတဲ့ပြုတ်ပြီးပြီဆိုတဲ့ကကိုယ်လဲလေးလံနေစိတ်လဲလေးလံနေရုပ်တရားတွေလဲမရှင်နန်းတော့ဘူးစိတ်တက်တွေလဲမမှန်တော့ဘူးဥကြောင့်မူကြောင့်နေဖြစ်လာဟုတ်လားအကုသိုလ်လွန်ကဲလာရင်ပြိတ္တယူကြောင့်မူကြောင့်နေဖြစ်မသွားဘူးလားအေးအဲ့ဒါပဲအဲ့ဒါအကုသိုလ်ကဘယ်အထိပို့မှာလဲပေတိပုံမှာအာဟုသောအကြောင်းမမအောက်မှမြုပ်သွားသည်မိမိရဲ့ကာယကံမှာအကုသိုလ်တွေလွန်ကျူးမယ်ဝစီကံတွေလွန်ကျူးမယ်မနောကံအကုသိုလ်တွေလွန်ကျူးမယ်ဆိုရင်မိမိလွန်ကျူးလိုက်တဲ့အဲ့ဒီအကုသိုလ်ကာယကံဝစီကံမနောကံတွေကမိမိမြေအိုးနဲ့တူတဲ့ဟောဒီခန္ဓာကိုယ်ကြီးတဲ့ကိုကြောက်ခဲတွေထဲ့ပြီးတော့မြုပ်နေတာနဲ့တူပါတယ်ကဲဒုပရိသတ်ကကြောက်ခဲတွေထဲ့နေသလားစီတွေထဲ့နေသလားဟုတ်ပါတယ်ဒီလိုမင်းဒီလိုဖြေမယ်ဆိုတာလည်းသိပါတယ်ဟုတ်လားဒီလိုပြောရင်ဟိုလိုပြန်ပြောမယ်ဆိုတာလည်းသိပါတယ်ဒါကြောင့်ဒီလိုလည်းမပြောဘူးဟိုလိုလည်းမပြောဘူးဒီလိုလည်းမမေးဘူးဟိုလိုလည်းမမေးဘူးဟုတ်လားအဲ့တော့ပရိသတ်ရေအကုသိုလ်ဟာကြောက်လို့ပဲအောက်ကိုခေါ်သွားမယ်ဆိုတော့တချို့ကပြောကြသေးတယ်ဖုံဖုံရဲ့တဲ့ဖုံဖုံလို့ပြောတဲ့ကံနဲ့ကံရဲ့အကျိုးဆိုတာဟုတ်ကောဟုတ်ရဲ့လားတဲ့ဟာခင်ဗျာဘာတွေမင်းနေတာလဲလို့ယန္တနာသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တာဗုဒ္ဓဘာသာလေးလို့အေးလေတဲ့ကံနဲ့ကံရဲ့အကျိုးကတကယ်ထိတယ်ဆိုရင်ဘုရားကလည်းရိုက်မရိုက်နိုင်ဘူးတဲ့ဟမ်ဟောဘု து ပြဿနာသွားရှာလေဘုရားကလည်းရိုက်မရိုက်နိုင်ဘူးတဲ့တချို့ကပြောသေးတယ်ဒီစကားကလည်းအတက်ပြစ်မှလားဘာလို့ချော်ပြစ်တုံးဟလားဟောပြိတ္တရင်နေရင်တိုင်ရင်ဘုရားနဲ့စကားကပြဿနာနဲ့ပါမသွားဘူးလားအဲပြိတ္တမှားနေတယ်ပြင်လိုက်ကျွတ်လို့ဘုရားကအစတဲ့ကသာသမီအရင်တွေဗမာရာဟုလာတာယံဗမာတတ္တဝါအလုံးအပေါ်မှာတခုတည်းသောမေတ္တာတခုတည်းသောကရုဏာတရားနဲ့ရှိတော်မူတာဟိုကောင်မင်းလှုပ်ချင်ရမလှုပ်နဲ့အကုန်လုံးစိတ်ဆင်းရအောင်မလှုပ်နဲ့မင်းကငါရိုက်မယ်လို့ဘုရားကဘယ်တော့မှမပြောပါဘူးဟုတ်လားရိုက်တဲ့ပုဂ္ဂိုလ်ကလည်းသူ့ရဲ့ကံအတိတ်ကိုပြန်ပြီးတော့ရှာနေတာအရိုက်ခံနေရတဲ့ပုံကိုယ်တွေကလည်းကိုယ့်ရဲ့ကံအဟောင်းကိုကြွေးပြန်ဆက်နေတယ်လို့သဘောထားပါဖျားကိုပြဿနာမရှာပါနဲ့ဟုတ်လားအဲ့တော့ဖျားကိုပြဿနာရှာလိုက်တဲ့အခါကျတော့ဖုံဖုံတို့ပြောတဲ့အကုသိုလ်ကံရှင်အကုသိုလ်ရဲ့အကျိုးကိုပြီးမယ်ဆိုတာဘယ်လောက်ကြီးစောင်းရမှာတုံးတဲ့ဟောမေးတာဗျာနဲ့ဟုတ်လားဦးစင်းကပြောတယ်သိမကြတော့ဘူးလို့ဟုတ်လားပြောလိုက်တယ်ဘာဖြစ်လို့သိမကြတာလဲတဲ့ဩအကုသိုလ်ဆိုတာအတိတ်အကုသိုလ်ကံနဲ့ပစ္စုပန်အကုသိုလ်ကံလို့နှစ်မျိုးရှိတယ်မရှိဘူးလားအတိတ်ကအကုသိုလ်ကံကလည်းပါလာပြီဆိုရင်ပြိတ္တအကုသိုလ်ကံนี่သိဖြီးစည်းလာရင်မဟုတ်တာတွေလုံးမိလာတယ်မဟုတ်တာတွေပြောမိလာတယ်မဟုတ်တာတွေကြံမိလာတယ်အမြဲတမ်းကိုယ်ကိုယ်ကိုဆန်းစစ်နေကိုယ့်ရဲ့ကာယကံတွေကမဟုတ်တဲ့ဘက်မှာအသာလာပြီးကိုယ့်ရဲ့ဝစီကံတွေကမဟုတ်တဲ့ဘက်မှာအသာလာပြီးကိုယ်မနောကံတွေကမကောင်းတဲ့ဘက်မှာအကြံစည်များလာပြီးဆိုရင်အဲ့ဒါအကုသိုလ်ဝင်တော့မှာမှတ်သွားနော်ကိုယ့်ကာယကံကိုယ်စစ်ကိုယ့်ဝစီကံကိုယ်စစ်ကိုယ်မနောကံကိုယ်စစ်ကိုယ်ကံမကောင်းတာကြီးကပဲကိုယ့်ကိုဘာပြန်ပေးလဲမကောင်းယူပေးတာပဲပြိဿယမကောင်းတာကြီးပြုတ်လာပြီပြောလာပြီကြံလာပြီဆိုတဲ့အခါကျတော့မကောင်းယူတွေပြေးလိုက်တာတဲ့ပရိသတ်ကြီးကိုဆင်းရဲစိတ်ဆင်းရဲတွေမကြဘူးကြုံရတာပါပဲဒါကြောင့်အာကြီးတဲ့အကုသိုလ်ကံနဲ့အာကြီးတဲ့ကုသိုလ်ကံဆိုတာဘဝမကူဘူးလို့ဒကမာကြီးတို့ဖယားရှောက်အပြစ်ပြောမနေနဲ့ကိုလည်းမပြုတ်မိစေနဲ့ပြုတ်မိတဲ့လူတွေကိုလည်းရှောက်ပြောမနေနဲ့အချိန်တိုင်းသူ့ကံကသူ့ကိုစီမံသွားလိမ့်မယ်ဟုတ်တယ်မို့လားဒါကြောင့်
အကုသိုလ်ရဲ့သဘာဝဆိုတော့ကြောက်လို့ပဲအောက်မှာပဲခေါ်သွားတာဆိုတော့အောက်မရောက်ခင်လေးပဲစောင့်ရတာပါပရိသတ်ကြီးရောက်တော့ရောက်ခါနီးပါပြီဟုတ်လားဟမ်ဘယ်သူမဲလုံလို့ရောက်မှာပဲကိုလုံးရင်ကိုလုံးမှာကိုရောက်မှာပဲသူလုံးရင်သူလုံးမှာပဲဖခင်ခွဲထားတာရှိတာအဲ့တော့ကျုပ်ကပြောတယ်တရားမင်းကိုအိမ်မက်ထဲမှာပြောတာပါခမရလူတွေကပြောကုန်ပြီလို့ခမရလည်းရှိတာတကယ်မဟုတ်တော့ဘူးပေါ့ဟာတပည့်တော်ရှိပါတယ်ဖခင်တဲ့တရားမင်းကပြောတယ်ဟုတ်လားဟာရှိရင်ခမရောသူတို့ပြောတဲ့အတိုင်းပဲဘာဖြစ်လို့ဒီတိုင်းကြည်နေရတာလဲတော်ရမပြောနဲ့ကိုရောတဲ့တပည့်တော်ကမနေ့ကိုတိုင်းခွက်နေပြီရှောင်းနေရတာလေဟာအော်အဲ့လိုလားအဲ့အဲ့ဒါဆိုရင်အိုကေခမရလည်းကြုတ်ကျင်တတ်တယ်လို့ဟုတ်လားအဲ့တော့တရားလည်းသွားမပြောနဲ့တခါတခါသူလည်းပတ်ပြေးနေရတာဟုတ်လားဟမ်အဲ့တော့ဖခင်လည်းအပြစ်မပြောနဲ့တရားလည်းအပြစ်မပြောနဲ့တကယ်ဆိုရင်ကိုမကောင်းတဲ့ကံပြုရင်ကိုခံရမှာပဲကိုကောင်းတဲ့ပြုကံပြုရင်ကိုဆံရမှာဘယ်သူမျိုးမဆိုဗုဒ္ဓဘာသာဆို